နေမန်ကိုဒီအနုနာလုံးဝပျောက်လုံးတော်ရကသင်ဖန်ရှင်စီငါအလိုရှိတအားလွယ်သွားရဖြစ်တယ်ရေတဲဝင်သွားသန့်ရှင်ချင်းရလိမ့်မယ်နစ်ဆုံးမခံရတဲ့လူတွေရှိပါတယ်နုနာယောဂကိုပျောက်ကင်အောင်လုပ်သလိုမျိုးပဲအပြစ်ကိုစေချောပွင့်ရန်အတွက်ယုံကြည်တဲ့ဆိုတာကိုသက်သေပြတဲ့အနေနဲ့ဖယားသခင်ရဲ့ဥဆောင်မှုနောက်ဝင်လိုက်ပြီးတော့မှဖယားသခင်ကျမတို့ခိုင်းတော်အရာယုံကြည်ခြင်းအပြင်လိုက်လို့တော်အရာဒါကအနေနဲ့ပြန်ခြင်းပဲဖြစ်ပါတယ်။သခင်ခရစ်တော်ဖယားကသင်ကိုနှိချင်ခံပွင့်ရန်အတွက်ဖိတ်ခေါ်ပါတယ်။နှိချင်ခံလိုက်မယ်ဆိုရင်သင်သက်တာမှာအသစ်သောပုံကိုတရားအနေနဲ့စိတ်အသစ်နဲ့ပြင်ပြီးအသက်ရှင်နိုင်တယ်။ဒါကအလွယ်ကူဆုံးသောအရာပဲဖြစ်ပါတယ်။သင်သက်တာမှာသင်တစ်ခါမှနှစ်ချင်မခံခဲ့ဘူးသေးဘူးမဟုတ်လို့ရှင်သင်သက်တာဆိုအရင်ကဆိုးသွမ်းခဲ့တဲ့ဖယားသခင်စီမှာအစ်စ်တော်ပုဂ္ဂိုလ်တရားနဲ့အသင်အသက်ရှင်ဖို့ရန်အတွက်သင်လိုလားတောင်းတတယ်ဆိုရင်ဒီမင်းနှစ်ချင်ခံပါကျမ်းသာဒီကိုလစ်လာခဲ့သောအခါမှာသင်နောက်တစ်ဖန်ပြန်ပြီးနှစ်ချင်ခံဖို့ရန်အတွက်ဖယားသခင်သင်ကိုအခွင့်အရေးဒုတိယစင်တတိယစင်ပေးနေပါတယ်သင်ကိုအခွင့်အရေးတစ်ခုပေးချင်ပါတယ်ကျွန်တော်သခင်ယေရှုကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်ဖြင့်လက်ခံပါ၏။နံပါတ်1အကျွန်ုပ်ယေနေ့ချင်းမင်္ဂလာခံယူလိုပါ၏။စိတ်ဆုံးဖြတ်ချက်ချပေးပါ